Asin Paya. Asin Paya. Paya to be the Rodi. Paya to be the Rodi. Pandara was in Yemma. Pandara was in Yemma. Lumiao Yi. Lumiao Yi. Nay Bango. Nay Bango. Yamma Puba Yachin. Yamma Puba Yachin. A Junga. A Junga. Paya dea. Paya dea. Tangati Hudo. Tangati Hudo. Piranam Yatumbani. Piranam Yatumbani. Ingangaba Shito. Ingangaba Shito. Dila Domye. Dila Domye. Take a photo go. Take a photo go. In don't can you. In don't can you. Saudi Bai. Saudi Bai. Shimpea. Asimpaya. Apambati nut, tambati da. Amabandiba, Sylvia. Emido ye, Chanda, do idia pomyanet, diamya, najana mavi. Sene video go, the main de pate pido, ojama chepare, the main jong, the sissy ma chepare, the I shall be ama. The main de pate pido, shall be ama chepare. นมัยสุดาเอาเปล่าได้เลยสุดเลยเชียร์ตมารีติจิมุจจ์เจ็บปวดละเด็ดยาวเลงกูนมัยสุดปีดอกขอบาดเด็ดที่นี่อาเป็นสิ่งที่เนี่ยมุจจ์เจ็บปวดละเด็ดยาวกูนมัยสุดปีดอกขอบาดเด็ดแต่จากนมัยกูมาเด็ดขามาตมารีติจิมุจจ์เจ็บปวดละเด็ดยาวเลยนมัยตอนนี้อะไร ตมารีติจิจ้าเจ็บยาปีเดติงกีตาติยาโกนมัยสุบิดอกขอบาเดตมารีติจิจ้าเจ็บยาปีเดติงกีตาติยาโกนมัยสุบิดอเลยขอบาเดนมัยมีเดสุดาสิติเยมุสินเดบิลาตมารีติเยมุตมารีจัชชีบิลาตัติยาปีมีมีเนตบอดิยาชาวบาเด อะไรนั่นไม่รีดีอ่ะไปรูปปงสามยูรีดีหรือสโลชีนั่นไม่ใช่ปงสามดีอ่ะยอมยาสอนเนี่ยเฉพาะลาดับปารีปอนอปงสามยูสุเป็นยามาบอดัดเลยหรือสโลชีก็ยังยันเอาเว้นเจน่าที่พิจารณาเฉพาะว่าเหตุดอดมาเจียวลายองผู้ทรงจุยองเขียนยองไม่ยังยองเอาว่ายองสัตยาเพียง ยาวนี้มิวส์โซ่พอบอลลาดับไปเลยอย่างนี้มิมิโดเย่สกเรม่าพอนี่เลยนั่นไม่ปงสันมิวรียาวมิอาซ่าพอบอลลาดับไปเลยบีโกยาวปงสันมิวรีเลยเป้มิมิโดเย่นาดีบียาวเวนเจมยันนายติชาวมาดีลาดับเต้ได้ใจเด่นนับผู้ได้เด่นปงสันได้ดอมเป้ปงสันมิวรีเลยเป้ดุสีลาดับไปเลยนอกจากอันนี้เอเซอว่าสัตย์ ยาวเหนียวทรงดีเลยด้วยแต่ปารีนอกสปอร์ตยาวหรือปงสามยูดีเอว่ากวนสารหรือปงสามยูดีดีเยี่ยเย่ต่อยเจียวเปรมยาลงเปลเลลงเจียมเนียแฟนไซน์เป็นกุชเนียลาวันลีวันมิชุบีบันยาจิตะโกตันเลียมยาโอยมุปอมยาเลสีโดบังเกิดบางอย่างดีลงยะท้าสเปวินหรือปรมาจาบอนลมยู นั่นไม่ใช่ยาวดีฮะยาวยาสอนเนี่ยพอเป่าลาดับไปเลยไอ้นี่นั่นไม่ดีฮะเป็นยามาพอร์ตเลยลูกสุลุ่ยเชียร์ยันนายเอาเว้นเจนนาทีพิจารณาติดเชื้อพอว่าเหตุดอดมาพอเป่าลาดับไปเลยไอ้ตัวลูกพอเป่าลาเก็บสุลุ่ยเชียร์ตาสิ่งที่ใหญ่ลูกตมารีเรียดีไทยเดินลูกไทยเดินเราอย่าลาลูกจะเป่าลาเด็ดนั่นไม่เรียดีลูกเดียวมาบ้าง ไอ้นั่นไม่ดีกว่าที่นี่อันนี้สาดเต็มไปแล้วมีมีดูหาชาวใจมาเพียบไปเลยปนเจตุยดาเลยปลุกปงสามยูตุยดาเลยสบีดอกชาวยามมาเพียบไปเลยนั่นไม่สุดาที่นี่อันเป็นพี่อ้อมเป็นสุลุ่ยเชนอ่ะเสียยังกูเลยนั่นไม่ลุกพี่อ้อมเลยเพียบไปเลยปลุกจังเสียยังกูเลยเว้นั่นไม่ลุก
ပြောရလို့ကြတာလေလို့ဆိုလို့ရှိရင်ပပဒရံမိတံဘိက္ခုဝိစိတ်တံနဲ့မြတ်စွာဘုရားကစိတ်ကလေးရသူ့ရဲ့နကုမူလတဘာဝတုံကပြိုးပြိုးပြက်ပြက်နဲ့အယောင်နေထွက်ပါလေတဲ့စိတ်ကလေးရပြိုးပြိုးပြက်ပြက်နဲ့အယောင်နေထွက်တယ်တဲ့အဲ့ဒီအယောင်ထွက်တဲ့စိတ်ကလေးကိုဧည့်သည်ဖြစ်တဲ့အာခန္တုအကုသိုလ်စိတ်တီကြောင့်စိတ်ကလေးဟာညှဉ်းနွမ်းသွားရတယ်ပေါ့နော်စိတ်ကလေးရသူ့ရဲ့တဘာဝတုံကကျူးစင်နေပေါ့နော်ကောက်ချစ်တာမကောင်းတာဆိုတာမရှိဘူးတင်းသောကောအာခန္တုကေဟိဥပက္ခိလေတေဟိဥပက္ခိလေတံအခိုက်တံဧည့်သည်နေရာပြင်ဝင်လာတဲ့စိတ်တသိတီကြောင့်လည်းစိတ်ဟာကောင်းမကောင်းနေဖြစ်သွားတယ်ပေါ့နော်ဧည့်သည်နေရာပြင်ဝင်လာတယ်ဆိုတာလောဘပေါ့နော်ပရမအုဆုံးလောဘစိတ်တိတ်တွေဝင်လာတယ်လောဘစိတ်တိတ်ဝင်လာတော့လောဘစိတ်ဖြစ်သွားပြီပေါ့နော်အဲ့တော့မောဘဆိုတာမရာတိတာကိုလိုချင်တယ်ရာပိတာကိုဆုတ်ကင်ထားတယ်ဒါကိုလောဘလို့ခေါ်တယ်အဲ့ဒီလောဘစိတ်ကလေးလောဘစိတ်တိတ်လေးဝင်လာတဲ့ကမ္ဘာစိတ်ဟာလောဘစိတ်တည်ဖြစ်သွားတယ်မကောင်းတော့မဲညစ်သွားတယ်နောက်တစ်ခါဒေါသပေါ့နော်ဒေါသကဂျန်တန်ကြီးပေါ့နော်ကိုယ်တည်းလည်းမကောင်းဘူးသူတစ်ပါးအတွက်လည်းမကောင်းဘူးဒီဒေါသစိတ်တိတ်တွေဝင်လာပြီဆိုလို့ရှိရင်လည်းမင်းညစ်တော်တွေတဲ့စိတ်ကြည်လင်မှုမရှိတော့နောက်မောဟဆိုတာတူဝီတာအမှန်နဲ့အမှားအကောင်းနဲ့အဆိုးကိုခွဲခြားမသိဘူးအဲ့ဒါလို့မောဟဝင်လာပြီဆိုရင်လည်းစိတ်ဟာကြည်လင်မှုမရှိတော့ဘူးတဲ့မင်းညစ်တော်တွေအရကအာယိတိကအနုတ္တပအရှင်းမရှိဘူးအကြောင်းမရှိဘူးမကောင်းတဲ့အကုသိုလ်တရားတွေလုပ်ရမှာမရှိဘူးမကြောက်ဘူးဒါတွေဝင်လာတဲ့အခါမှာလည်းပဲစိတ်ရဲ့ကြည်လင်မှုအေးချမ်းမှုဆိုတဲ့အရာတွေဟာပျောက်သွားတယ်ပေါ့နော်။နောက်အုတ်တ္တဆပြန့်လွန်တယ်စိတ်တွေကပြန့်လွန်ပြီးတော့နေတာ။စိတ်တွေကပြန့်လွန်ပြီးတော့ဟိုတွေးဒီတွေးဟိုစဉ်းစားဒီစဉ်းစားစိတ်ဟာဆူဆီးလို့မရဘူးစိတ်ရဲ့စွမ်းရည်တွေလဲ့သွားတယ်။ဒီလိုအုတ်တ္တဆစေတသိက်တွေဝင်လာတဲ့အခါမှာလည်းပဲစိတ်ဟာမင်းညစ်သွားတယ်အရကဒိဋ္ဌိပေါ့နော်မာယွန်းရဲ့ယူဆတွေလက်ခံနေမာယွန်းရဲ့ယူဆတွေလက်ခံပဲဆိုရင်လည်းစိတ်ဟာကြည်လင်ကြီးချက်မှုပျောက်သွားတယ်နောက်တစ်ခါမာနမောမထောင်လန်းမှုတွေရှိတယ်မောမထောင်လန်းမှုတွေရှိတဲ့အခါမှာလည်းစိတ်ရဲ့ဖြစ်စဉ်မှုဆိုတာပျောက်ဆုံးသွားတယ်နောက်ဣဒ္ဓာသူတစ်ပါးကိုအကောင်းမပြောနိုင်ဘူးသူတစ်ပါးဘာလုပ်လို့မကောင်းတာပဲမြင်တယ်ဒီလိုဣဒ္ဓစိတ္တိတွေဝင်လာတဲ့ကမ္မလေးပဲစိတ်ဟာဖြစ်စဉ်မှုတွေပြောက်ပင်ညစ်သွားတယ်။နောက်မစ္စရိယပေါ့နော်။နှမျောတွေပေါ့နော်။ကုလမစ္စရိယကိုယ်မရဲ့အိမ်မှာလာတာမကြိုက်ဘူးပေါ့နော်။လာဗမစ္စရိယကိုယ်ရတယ်လို့သူတစ်ပါးကိုမရစေခြင်းမူပေါ့နော်။အာဝါဒမစ္စရိယကိုယ့်ရဲ့အိမ်မှာလာတာမကြိုက်ဘူးပေါ့နော်။ဝဏမစ္စရိယပေါ့နော်။ကိုယောစီအင်္ဂါလပတ္တရဓမ္မကိုမလပါစေခြင်းမူဓမ္မမစ္စရိယကိုတရားရတဲ့သူတစ်ပါးကိုမရစေခြင်းမူဒီလိုမစ္စရိယတရားတွေဝင်လာပြီဆိုလို့ရှိရင်လည်းပဲစေဟာဖြစ်စင်မှုတွေပျောက်ပြီးတော့နေရသွားတယ်။နောက်ကိုကုသတဲ့နောက်နောက်တပံပူပံနေပေါ့နော်။နောက်နောက်တပံပူပံမှုတွေကြီးဆိုရင်လည်းစေရဲ့ကြည်လင်မှုဟာပျောက်တယ်နောက်ထိနမိတ္တထိုင်းပိုင်းနိုင်ကြီးတယ်ပေါ့နော်လောချင်ခံခြင်းစိတ်တွေပျောက်တယ်အဲ့ဒီစိတ်တွေဝင်လာပြီဆိုရင်လည်းစိတ်ဟာပြုစင်မှုတွေပျောက်မင်းညစ်သွားတယ်နောက်တစ်ခါဝီစီကိစ္စပေါ့နော်ဝီစီကိစ္စဆိုတာကယုံမာတန်တရားတွေဖြစ်တယ်တရားပေါ်မှာယုံမာတန်တရားတွေဖြစ်တယ်တရားပေါ်မှာယုံမာတန်တရားတွေဖြစ်တယ်တန်ခါတွေရဲ့ပေါ်မှာယုံမာတန်တရားတွေဖြစ်တယ်အဲ့လိုယုံမာတန်တရားတွေဖြစ်လာခဲ့ပြီဆိုလို့ရှိရင်လည်းပဲစေဟာပြုစင်မှုတွေပြောက်မင်းညကုန်နေပေါ့နော်အဲ့တော့အဲ့ဒီတည်းကအကုသိုလ်စိတ်တိတ်တည်းလို့ပြောရမှာပါအဲ့ဒီတည်းကမောဟအာရိကနုတ္တပဗုဒ္ဓစ္စဒီလေးပါဟာအကုသိုလ်ဖြစ်ဖို့ရာအတွက်အကုသိုလ်ဖြစ်တိုင်းဖြစ်တိုင်းသူတို့လေးပါဟာပါဝင်ကြတယ်ပေါ့နော်နောက်တစ်ခါလောဘတို့ဒိဋ္ဌိတို့မာနဒီသုံးပါးကတော့လောဘစိတ်ဖြစ်ရင်သူတို့ပါကြတယ်အရကဒေါသဣဇာမစ္စိယကုကုသဒီလေးပါးကတော့ဒေါသစိတ်ဖြစ်ရင်သူတို့ပါဝင်ကြတယ်ဒီနာမိတာပေါ့နော်ဒီနှစ်ပါးကတော့လောဘဖြစ်လေပါဒေါသဖြစ်လေပါကြတယ်အဲဒီကဝိသိကိစ္စဆိုတာကတော့မောဟဖြစ်မှာပါပါတယ်
အာရိယစေရဲ့ညစ်ကြေးတွေဧတ္တအကန္တုအခိုက်တန့်အပြင်ကိုယ်တန်တာမှာဝင်လာတဲ့တရားတွေလို့ပြောရမှာစေရနကုမူလတဘာဝတုံးကပြုစင်တယ်အချမ်းတွေကြည်လင်တယ်ဒီတရားစုတရားပြတ်တွေဝင်လာတဲ့အခါမှာစေရကြည်လင်မှုတွေပျောက်သွားပြီးတော့လူတွေမှာဖြစ်စီမှုတွေဖြစ်လာတယ်နောက်တကပူပန်မှုတွေဖြစ်လာတယ်စေရကြည်လင်မှုအိဒတ်ဒီဟာပျောက်ဆုံးသွားတယ်အဲ့တော့မိမိတို့ကကိုယ့်ရဲ့စိတ်ကလေးနာသီးပြားလေးမှာထားပြီးတော့ရှင်းမပွားများအားထုတ်တဲ့အခါမှာကိုယ့်စိတ်ကလေးကနာသီးပြားလေးမှာရှိသွားတဲ့အခိုက်ရှိနေတဲ့အခိုက်မှာဘာဖြစ်တယ်လို့ဆိုလို့ရှိရင်ပေါ့နော်ကိုယ့်စိတ်ကလေးနာသီးပြားမှာရှိသွားတဲ့အခိုက်တန့်လေးမှာလောဘတွေပေါ့ဒေါသတွေပေါ့မာနာတွေပေါ့ဒီတရားစုတရားပြတ်တွေဟာပျောက်သွားတာတော့မဟုတ်ဘူးဟိုစိတ်ရဲ့နှိုင်းဆိုင်ဆုံးနဲ့မှာဝတ်သွားတဲ့အခိုက်စိတ်ကလေးဟာကြည်လင်လာတယ်စိတ်ကလေးကြည်လင်လာတဲ့အခါမှာဒီလိုအကြောင်းလင်းလေးတွေပေါ်ပေါက်လာခြင်းပဲအဲ့ဒီအကြောင်းလင်းလေးတွေကိုနမိတ်ဆိုပြီးတော့ခေါ်ပါတယ်နမိတ်ကစောစောကပြောခဲ့တဲ့ပုံစံတွေမျိုးစုံတွေ့ရမှာဖြစ်ပါတယ်အဲ့ဒီနမိတ်တွေတွေ့လာပြီဆိုလို့ရှိရင်ဒီနေ့ချင်းတွေ့တယ်ဘယ်လိုပုံစံဆိုတာဒီနေ့ရှင်းပြရမှာဖြစ်ပါတယ်နမိတ်နဲ့ပတ်သက်ပြီးတော့အထူးမှားလို့တာကနမိတ်မလာလို့လေမပြောနဲ့နမိတ်လာလို့လေမပြောနဲ့ဆိုတဲ့ဒီစကားလေးကိုအထူးမှာကြလို့ပါလေနမိတ်တည်ရပြီဆိုပြီးတော့ပြောမယ်ဆိုလို့ရှိရင်လည်းပဲနမိတ်ဟာပျောက်သွားတတ်တာရှိပါတယ်နမိတ်မလာသေးလို့ဆိုပြီးတော့ပြောမှတ်မယ်ဆိုရင်လည်းနမိတ်ဟာခိုင်မာအားကောင်းသေးတာမဟုတ်သည့်အတွင်ဘို့ပေါ့နော်နမိတ်ဟာမလာတော့ပါဘူးနမိတ်ကသူ့ကိုဆွဲလန်းစိတ်နဲ့ပြောပြီးတော့မှတ်နေမယ်ဆိုလို့ရှိရင်နမိတ်ကမလာတော့ဘူးဒါကြောင့်မို့နမိတ်နဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုလို့ရှိရင်တော့နမိတ်မလာလို့လေမပြောနဲ့နမိတ်လာလို့လေမပြောပါနဲ့ကိုယ်မရှိမစရာရှိတဲ့ဝါယောမတ်ကိုဒါလေးကိုစိတ်ကလေးနာသီးပြလေးမှာထားပြီးတော့ရှုမှတ်ပွားများအားထုတ်နေဖို့ဒါကိုယ့်ရဲ့တာဝန်ဝတ္တရားဖြစ်ပါလေပေါ့နော်ဒါကြောင့်နမိတ်နဲ့ပတ်သက်ပြီးတော့သူသတိပြုရမှာကမလာလို့လေမပြောနဲ့လာလို့လေမပြောပါနဲ့လို့ပြောကြရင်တရားနည်းကိုချွတ်ပါတည်းသာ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 သ